Hello, Cheers BB Family မိသားစုတွေအားလုံးပဲမင်္ဂလာနှစ်နှစ်ခင်ပါခင်ဗျာ ကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာ ဒီနေ့ October 10 ရက်နေ့ရဲ့မနက်ခင်းသတင်းကောင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာ Okay ကျွန်တော်တို့အရင်ဆုံးလုံရေးတူရှင်သတင်းကောင်းလေးပုံနဲ့စလိုက်အောင်နော် ပထမဆုံးသတင်းတစ်ပုဒ်ကတော့မြင်းကျန်ကြောက်ကန်ပြူစောရီရွာကိုစစ်ကူလာတဲ့စစ်ကြောင်းကိုဖျက်တောက်တိုက်ခိုက်မှု ဒေါက်တာသတင်းတစ်ပုဒ်ကတော့မော်ဘီလီတက်ကိုရှော့တိုက်တုံးဖြင့်ပြစ်ခတ်တိုက်ခိုက်မှုK8W အမောင်းတေလီရင်ကိုဂိုရောင်ထိမှန်ပျက်စီးသွားတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့တပိုက်ချင်းမြို့နယ်ရှိကျေးရွာ၆ရွာကိုပြည်သူ့ကာကွယ်တပ်မတော်မန္တလေးစံနှင့်ငွေသားများလှူဒန်းဆိုတဲ့သတင်းမှဖြစ်ပါတယ်နော်အဲဒီတော့မန္တလေးPDFကတော့ဒီမှာတိုက်ခိုက်ရေးတာမက
ကြည့်ရမယ့်သတင်းကတော့စစ်ကောင်စီကအခုချိန်မှာပေါ့နော်ဒီနိုင်ငံအနှံ့ကိုဘုံကျဲပြီးတော့ပြည်သူတို့ဒုက္ခပေးနေဆိုအားလုံးလည်းအသိပေးဖြစ်ပါတယ်နော်အခုဆိုရင်တော်တော်များများပေါ့နော်နေ့တိုင်းမှာနေရာတိုင်းကိုဘုံကျဲနေတာကိုတွေ့ရတယ်အဲ့တော့ဒီလာရှုမြို့မှာလည်းဒီလာရှုပြည်သူတွေကပေါ့နော်ညတကောင်မှာစစ်ကောင်စီရဲ့ဘုံကျဲတဲ့ဓာတ်တွေကိုဘယ်လိုမျိုးခံစားချက်ရှိလဲပေါ့နော်ဘယ်လိုမျိုးကြောက်လဲပေါ့နော်မေးတဲ့အခါမှာသူတို့ဖြေထားတဲ့ဗီဒီယိုလေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်အောင်နော်သူတို့ရည်ရင်းခံစားချက်လေးလေးနေရင်လာတဲ့ရောကအခုအနေနဲ့ကြုံတွေ့ရတဲ့အတွေ့အကြုံလေးပြောပြလို့ရပါရှင်ပရမတ်သေဆိုတော့ကြောက်တာပေါ့ကြောက်တာမဲ့နှစ်ခါသုံးခါမြောက်ဆိုတော့ဒိတ်ကြောက်တော့ပုံမှန်အခုလိုပဲဖြစ်သွားတယ်ပြန်ထွက်ဖို့လည်းစစ်စစ်နဲ့ဒါပေမဲ့ပြန်ထွက်မယ်ဆိုလည်းပုံကြငွေကအရင်အများတယ်တစ်ခေါက်တစ်ခေါက်ထွက်ဖို့လည်းမလွယ်ဘူးအဲကျွန်တော်ဆုံးဖြတ်တော့ဒီမှာပဲနေဖို့လည်းဆုံးဖြတ်လိုက်တာပေါ့ခုလိုလာပြီးမှရှောက်ကျဲနေတဲ့ဆိုင်ပြန်တီချာစဉ်းစားပါအခုလိုမျိုးရှောက်လာကျဲပြီးသူတို့တွေနေနာတယ်ကျိုးလည်းပြန်လာရည်လည်းပြန်ထွက်သွားတယ်ဟိုကျိုးလည်းကြောက်ပြီးတော့ပြန်မလာရဲတော့ဘူးပြန်လာမယ်ဆိုတဲ့လူအများကြီးပဲအဲညကြီးဆိုတော့ဟိုအတန်ပဲကြားရဲဆိုတော့ဈေးတယ်နော်ကြားနေရတော့မသိဘူးမဲ့ကိုယ့်ရဲ့စိတ်ထဲမှာကြောက်တာပေါ့အဲအဲ့လိုမျိုးပါပဲဟုတ်ပါအဲဂျန်နာရရောအဲ့လိုပေါ့နော်ခုဒီမှာလာကြည့်တဲ့ဖြစ်ပျက်ကိုမြင်ပြီးတော့နေချင်းစိတ်တော့မရှိတော့ဘူးအမားတို့လည်းပြေးချင်တာပေါ့ဒါပေမဲ့လည်းကိုမျိုးကိုကလည်းမဆုံးခွာနိုင်လို့အဲ့လိုမျိုးနေနေတာဟုတ်တယ်နော်ဟိုနေရင်လာပြီဆိုပေါ့နော်ဒီအတန်ကြာ international ပဲဖြစ်ဖြစ်ဒီ local နေဒီဖြစ်ပါတာဆင်းရပြီးတော့ကြောက်ရတယ်ပေါ့ပြီးတော့ဒီလေရင်အတန်ကြာပြီဆိုရင်လုံဆောင်နေနေရတကယ်လုံးလုံဆောင်ဆိုတော့ marketing update တဲ့ပုံရတာတော့ခံရတယ်ပြီးတော့ကျွန်တော်တို့ပုံနေဆိုလည်းဘယ်နေရာချမယ်မသိတော့လေကိုကောင်းမို့ပဲချလိုက်တယ်အဲ့လိုပဲထင်ပြီးတော့တအားကြောက်စိတ်ကြီးတယ်ပေါ့ကဲနော်ပြပြလဲနဲ့လူတိုင်းလူတိုင်းပဲကျွန်တော်တယောက်တည်းမှမဟုတ်ဘူးဒီ data ခံရတော့အဲ့တိုင်းပဲပြီးတော့စည်ရေးပြမမဟုတ်တဲ့နေရာတွေကျဲတာပေါ့နော်ဒါလည်းမလုပ်စေချင်ဘူးဘာလို့လဲဆိုပြီးတူတူတူလေကဲမနော်မြို့ခံတွေကကိုယ်တိုင်ပြောရနော်သူတို့ဘက်ကပြောလိုက်တယ်ဆိုရင်တော့ဒီ MMD ရှေ့နေရာကိုကျဲတာပြောတယ်ပေါ့နော်ဒါပေမဲ့ပြီးတူတူကိုယ်တိုင်ကပြောတာနော်ဒီမှာပြီးတူတူရှေ့နေရာကိုကျဲတာလေဒီစပယ်ဆိုင်ရာမဟုတ်ဘူးလေပြီးတူတူသူရဲ့ဆိုရင်တော့ကအနေနဲ့တနေ့ကိုကိုချီးတယ်အဲ့လိုပဲဖြစ်တယ်ညတနိုင်ခွဲကလာချဲတာပေါ့နော်ညတနိုင်ခွဲကျွန်တော်ကအပေါ်မှာအဲ့ကူကနေနေတဲ့ချိန်မှာအဆန်ကျလို့ချစ်ချင်းစင်းနေတာရတိုက်ဘက်ကနေပြီးတော့ရတိုက်ဘက်ကနေပြီးမှကြတဲ့ဥစ္စာတွေကအိမ်ပေါ်တွေအကုန်ကြတယ်လူကတော့အနေချင်းတော့ပဲနည်းနည်းပပပဲဒီကဖုံးပဲတာတော့ပဲ channel ဥစ္စာတော့ဘာမှမဖြစ်ဘူးနော်အိမ်ဆုံးရှုံးပစ္စည်းဆုံးရှုံးပြည်သူတွေပေါ်မှာအဲ့လိုမလုပ်ဖြစ်နိုင်ဘူးအခုတို့ကျဲသွားတယ်ဆိုတာကလည်းအဲတာဂက်ကလည်းအားလုံးကပြည်သူလူထုတွေရဲ့နေတဲ့ဒီမြို့ပြ area လေးဖြစ်နေပါတော့နော်ဒီသာချမျိုးရဲ့အစီအကားဆုံးဖြစ်တဲ့ဒီရုပ်ကတုံးရုပ်ကနစ်ကိုတို့တာဂက်ထားပြီးမှဒါကျဲချတယ်ဆိုတာလူပစံနဲ့လောက်ရလို့ပဲကျွန်တော်တို့ကပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကဒီမြို့မဆေးကိုကျဲချတယ်ဆိုတာကလည်းပြည်သူလူထုရဲ့အိုးအိမ်တက်ပေါ်မှာကြောင့်ပြုတ်နေတဲ့ဒီဈေးကြီးကိုတို့ကတမင်တည်းဖြတ်စည်းတယ်လို့ပဲကျွန်တော်မြင်တာပေါ့ဗျဒီကပြည်စုံရှုံးမှုတွေတော်တော်များများမှာရှိပါတယ်အဓိကဆေးပြီးမှမဟုတ်တဲ့နေရာတွေကိုတိုက်ခတ်နေရတော့လူမဆန်ဘူးပေါ့ပြောမှာပြည်သူတွေရဲ့အိုးအိမ်စီးစိမ်တွေပျက်စီးရတယ်ပြည်သူတွေရဲ့လောက်အားခွန်အားနဲ့တိဆောက်တဲ့အရာတွေပျက်စီးရတော့ဒါတွေရောကျေးပြီးမှဆိုရင်ဒီကောင်တွေဘက်ကလည်းရောကျေးပြီးနိုင်ကြအောင်မရှိဘူးပြောမယ်ဆိုရင်တော့ဆစ်ရှုံးတယ်ဆစ်ရှုံးတယ်ဆိုတော့အစားရမယ်တော့တင်းနေပတ်တာမျိုးတော့တိတ်မလို့တင်းလို့ထင်တာပြီးတော့ထပ်ပြောချင်တာကတော့ဒီရဲ့ line board လမ်းတွေပေါ့နော်မြေကျန်ရပြီဆိုတဲ့ဟာတွေကိုသူတို့အိမ်ကိုအရင်ဆုံးပဲကျေးပြီးလိုက်ပါလို့ပြောချင်ပါတယ်ကဲနော်လိုင်းပေါ်မှာမြေကြံရပြီဆိုအော်နေတဲ့စခလော်ဘီကြားတယ်နော်မင်းတို့ ਈ ပဲအရင်လာကျဲလိုက်ပါတဲ့စိတ်စီရဲ့ကိုစိတ်ရဲ့
ပြီးတော့ဒီလင်းရင်ဘုံလာကျဲတာနဲ့ပတ်သက်ပြီးတော့စစ်ကောင်စီဘက်ကဘာတွေပြောချင်တာရှိလဲပြည်သူတယောက်အနေနဲ့ဗောလာရှုံးမြို့ပဲပြောချင်တာလို့ပြောပြီးပြည်သူတယောက်အနေနဲ့ပြောချင်တာကတော့ဗျာဒီလိုတန့်ပြောလို့ဘောနော်ဟိုတိုက်ပွဲဖြစ်တာတော့ဖြစ်တာဘောနော်ပြည်သူတွေရှိတဲ့နေရာမှာဗောအပြုတ်ကျဲတာတော့မကောင်းဘူးဘောနော်ဘယ်ပြောမလဲပြည်သူတွေကဒီစားပြီးလို့ဖြစ်နေတာဗောဗျာရှားတဲ့မှာဗောနော်ပြည်သူတွေရှိနေရာမှာဒီရှိနေရမှာလိုက်ချေတော့ဒီလူတွေနေလို့ထိုင်လို့ဖြစ်တယ်ဗျာဟိုသွားမယ့်နေရာသွားမယ့်နေရာသွားမယ့်နေရာလည်းမရှိလောက်ခိုင်းဆောက်တော့ရလဲခက်တာပေါ့ဗျာเนาะမချိန်တော့ကောင်းဆုံးပေါ့ဗျာเนาะဒီလူတွေဒီလူတွေအနေနဲ့ပြောချင်တာပေါ့ကဲဒါတော့เนาะ last show ပြည်သူတွေရင်ဖွင့်စကားဖြစ်ပါရဲ့เนาะအဲ့တော့စစ်ကောင်စီရဲ့ဒီလေရင်ပုံကျတဲ့ကိစ္စကဒီ MMDA ပေါ်ကိုကျဲတယ်ဆိုရင်မှသူတို့ပြောပေမဲ့လည်းပြည်သူတွေပဲခံနေရဖြစ်ပြည်သူတွေရင်ဖွင့်တန်လေးတွေကျွန်တော်ကြားတဲ့အခါမှာတကယ်ပဲเนาะစစ်ကောင်စီရဲ့မစားရတဲ့အမဲတဲနေပတ်ဆိုတဲ့စကပုံတိုင်းပေါ့เนาะဒီ MMDA ကိုမချိန်နိုင်လို့ပြည်သူတွေဒုက္ခပေးနေတဲ့အနေအထားတွေ့ရပါတယ်เนาะဒေါက်တာဇော်မြင့်မောင်နဲ့ပတ်သက်ပြီးတော့ပေါ့เนาะကျွန်တော်နောက်ဆုံးဗီဒီယိုအနေနဲ့ပေါ့เนาะအဲသူ့ကိုဒီမန္တလေးမှာရှိတဲ့မန်းသူမန်းသားတွေအားလုံးကလေးလေးဆဆချစ်ချစ်ခင်ခင်နေပါတော့ဒီနောက်ဆုံးဇာပနာမှာတကယ်ပဲဒီစစ်ကောင်စီရဲ့အနှက်ပြောင်းဝါတွေကိုမကြောက်ပဲနေပါတော့အားလုံးရွေ့ချင်ချွနဲ့တကယ်ပဲတော့တတိရှိစွာနဲ့ဒေါက်တာဇော်မြင့်မောင်ကိုလေးစားတဲ့စိတ်နဲ့ပါတော့လိုက်ပါပို့ဆောင်ကြတဲ့ဟာကိုပြောထားတဲ့ကိုစီးရဲ့ဗီဒီယိုလေးကိုကျွန်တော်အတူလေးပေါ့เนาะကျွန်တော်ကြည့်ကြည့်အောင်เนาะတကယ်မှန်တယ်ကျွန်တော်မနေ့အောင်ကဒေါက်တာဇော်မြင့်မောင် ND ပါတီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ရဲ့နာရင်းမှာလိုက်ပါပို့ဆောင်တဲ့ရင်တန်းဟာမန္တလေးတိုင်းမှာအလောက်ကြီးကျယ်ခမ်းနားဆိုတာလိုက်ပို့တဲ့အတုပမရှိဘူးလို့ပြောလို့ရတယ်။ဒါမန္တလေးတိုင်းမှာလည်းပုံတော့ဒီတစ်ခေါက်ဒီဒါဆိုရင်မှနိုင်ရီကိုမန္တလေးသူမန္တလေးသားတွေလိုက်ပို့တဲ့ဟာပေါ့နော်။တကယ်ပဲပေါ့နော်ကျွန်တော်တို့တိုင်ငံလုံးတစ်ကမ္ဘာလုံးကမြန်မာတွေကလေးစားရတာဖြစ်ပါနော်။ဒါတောင်မှစစ်အစိုးရကလက်ရှိ ND ပါတီဝင်တွေဒေါက်တာဇော်မြင့်မောင်အပါအဝင်နော်ဒီနိုင်ငံရေးနဲ့ပတ်သက်တဲ့လှုပ်ရှားတဲ့လူမှန်များကိုမတရားဖမ်းဆီးထောင်ချပြစ်ဒဏ်နေတဲ့အချိန်မှာတလောက်လူပြေဝါးတဲ့ဆိုတဲ့အားဟာစဉ်းစားကြည့်နော်မင်းအောင်နိုင်တာအခုနေသေွားတယ်လို့ကြားကြည့်တပီလုံးထကကျင်းတယ်အဲ့တော့အတလုတ်กว่าတယ်ဒီမှာအတူကြည့်ရမယ်နော်ကျွန်တော်ဒီဗီဒီယိုဖိုင်ကလူတိုင်းမြင်မှုမှာမဒါပေမဲ့ထက်ကြည့်သွားမယ်ဘာပြောလူတန်ဖို့တကယ်တရားကြဖို့ကောင်းတယ်ဆိုတော့ကျွန်တော်ကိုကွတ်ကွင်းကွင်းမြင်ရတဲ့ပြရောက်တစ်ခုပဲကဲတော့ဒါစစ်ကောင်စီတနက်ပြောင်းဝအောင်မကြောက်ဘူးလေလိုက်ပါပို့ဆောင်ကြတယ်မန်းလေးသူမန်းလေးသားတွေပေါ့နော်မန္တလေးသူမန္တလေးသားတွေအလုံးလေးစားပါနော်ဒါဒီအချိန်ကာလမှာဖန်ဆီးထောင်ချနေတဲ့အချိန်တော့လွတ်လပ်စွာထောက်ခံခွင့်မရတဲ့အချိန်အဲ့ဒီအချိန်မှာတော့မှလူအုပ်ကိုကြီးလိုက်နော်အဲ့တော့ဒီလိုလူတွေကမဲခိုးတာလေလားဟမ်ပြောတဲ့ပါးစပ်ဘောကိုမှမရှက်ကြည်စမ်းအမှကြည်စမ်းနော်အဲ့ဒါပြည်သူခေါင်းဆောင်လူမှုခေါင်းဆောင်ဆိုတာအဲ့ဒါမြင်အောင်ကြည့်ထားကြမင်းတို့စစ်ဘိုလ်ချုပ်တွေမတာပေါ်လို့ရှိရင်ဘယ်ခွေးတကောင်တောင်လာပြီးတော့ဟမ်နိုင်ရေးကိုလာတယ်မင်းတို့အတိုင်းဝိုင်းရလွဲလို့အခုနေမင်းအောင်နိုင်တဲ့ဖေရလို့အတန်ကြားကြည့်တတိုင်းပြည်သူခမကိုင်ကြိုက်တယ်လို့ပြောလူတန်ဖို့အဲ့လားတကယ်တော့မင်းတို့စစ်ဘိုလ်ချုပ်တွေရလေကိုကိုအာနာရှိတယ်ဆိုတဲ့အရာပေါ်မှာတော့တားရတာမင်းတို့ဘဝကလူမသေးခင်တည်းကနာမည်သေးနေရတဲ့ဘဝမြင်အောင်ကြည့်နော်ဒေါက်တာဇော်မြင့်မောင်နာရီနော်တန်းရွှေမသေးသေးဘူးဒီစိနေဝင်းနာရီဘယ်လိုလုပ်ကလူလေး၁၀ယောက်လောက်နဲ့နော်ခွင်းတယ်ကောင်းလို့အတုပေါ့ချရတယ်ဂျက်ကားရဲ့ဂျက်ဒီအချိန်ခါကအကုန်လုံးခန်းစည်းထောင်ချနေတဲ့အချိန်ခါနော်အဲ့တော့ဒေါက်တာဇော်မြင့်မောင်ရဲ့နာရီနဲ့လက်ရှိစစ်ကောင်းဆောင်တဲမှာဇော်မောင်နာရီတန်းအဲနေဝင်းနာရီနော်ကြည့်နိုင်ရှင်ကြည့်ဘာကွာလဲဆိုတော့အဲ့တော့ပတ်စံရှိပြီးဘာနာရှိတယ်ပတ်စံရှိတယ်ဆိုပြီးဘဝကိုအသေးခံပါလားနော်ဒီလိုမျိုးလူသာတည်ရင်တည်ဝမ်းမယ်နာမည်နာမည်ကိုပြည်သူကတယုတ္တိယထားတဲ့တန်ဖိုးရှိတဲ့ဘဝနဲ့နေကြမှာစစ်ဘိုလ်ချုပ်တွေအနေနဲ့ဒါဟာတန်ဝေကယူစရာပြည်သူဖိုင်ပဲကြည့်လိုက်မှာရှင်တန်းနော်ဒါပြီးလို့ရှင်ပုံတွေပြအောင်မယ်နော်လမ်းမှာထိုင်ကြောတဲ့ပြည်သူတွေရဲ့ပုံတွေအဲဒီကနေ့တော့အရှိန်ပြန်နေတယ်မကြည့်ရဲမ
နေဘူးနော်ဘယ်မှာကျွန်တော်မန္တလေးတိုင်းအမရပူရလွတ်တော်ကိုယ်စားလှယ်အဖြစ်နဲ့အနိုင်ရရှိခဲ့တဲ့ပြည်သူကိုယ်စားလှယ်ဒါရင်မဲ့လို့1990ရွေးကောက်ပွဲအပြီးမှာအာနာစစ်အာနာရှင်တွေကတိုင်းပြည်အာနာကိုပြည်သူအစိုးရလက်ထဲကိုမအပ်ဘဲနဲ့အာနာသိမ်းခဲ့တဲ့ပြီးတဲ့အချိန်မှာဒေါက်တာဇော်မြင့်မောင်တို့ကိုဖမ်းဆီးပြီးတော့ထောင်ဒဏ်25နှစ်ချခဲ့တယ်နိုင်ငံရေးသမားတွေမတရားဖမ်းဆီးထောင်ချခဲ့တယ်စဉ်းစားကြည့်နှစ်ပေါင်း25နှစ်ဆိုတာ USO ကနေအရွယ်ကနေမွေးလိုက်လူတယောက်ဟာမိမယူခလေးမွေးတဲ့အရွယ်ရောက်နေပြီနော်အဲ့ဒါလောက်အရွယ်အထိထောင်ဝင်ချပစ်တာတခါမပြီးသေးဘူး1996မှာရန်ကုန်တက္ကသိုလ်မဂ္ဂဇင်းထုတ်ဝေမှုနဲ့ပတ်သက်ပြီးတော့တခါနောက်ထပ်ထောင်ဒဏ်9နှစ်ဆက်တိုးတယ်အဲ့ဒီကနေ2009ခုနှစ်မှာပြန်လည်လွတ်မြောက်လာ2012ဂျားပြတ်ရွေးကောက်ပွဲမှာကျွန်တော်တို့လွတ်တော်ကိုယ်စားလှယ်အဖြစ်ထပ်ရွေးခံတော့အနိုင်ရရှိတယ်2015ရွေးကောက်ပွဲမှာလည်းအမရဘူရလွတ်တော်ကိုယ်စားလှယ်အဖြစ်တဲ့အနိုင်ရရှိပြန်တယ်နော်66ရာခိုင်နှုန်းနဲ့နိုင်တယ်နော်အောင်မှတ်ကတ်နိုင်တဲ့ဟာမဟုတ်ဘူးနော်အဲ့ဒီကနေကျွန်တော်တို့ဝင်ကြီးမန္တလေးတိုင်းဝင်ကြီးချုပ်ဖြစ်လာတယ်မန္တလေးတိုင်းဝင်ကြီးချုပ်ဖြစ်တဲ့အချိန်မှာသူ့မှာသွေးကင်ဆာရှိတယ်ဒီယောဂကြောင့်ထိုင်းနိုင်ငံဘန်ကောက်မြို့မှာဆေးကုတမှုနဲ့ခံရတယ်ဒါပေမဲ့လို့မြို့တော်ဝန်ဦးရဲလွင်နဲ့ဒေါက်တာဇော်မြင့်မောင်နဲ့နှစ်ယောက်ရဲ့ဦးဆောင်မှုကြောင့်เนาะမန္တလေးတိုင်းဟာအချိန်အတိုလေးအတွင်းမှာအတိုးတက်ဆုံးမြို့အဖြစ်စုပေးတာကိုခံခဲ့ရလက်ခံရရှိခဲ့ရမြို့မန္တလေးမြို့ဘလောက်တောင်တိုးတက်သွားလဲဆိုတာအလုံးအမြင်ပဲဖြစ်တယ်เนาะတကယ်ကိုမယုံနိုင်စရာဖြစ်အောင်တိုးတက်သွားတယ်အတန်ရှင်းဆုံးမြို့ဖြစ်သွားတယ်အဲ့တော့ဒီလောက်ကောင်းလုပ်ခဲ့တဲ့လူတယောက်အခု2020အာဏာရွေးကောက်ပွဲမှာအနိုင်ရတယ်ဒါပေမဲ့မင်းအောင်နိုင်အပေါင်းပါစစ်မိဆာကောင်တွေကဖမ်းပြီးတော့ထောင်ထက်ချတယ်။ထောင်ချထားတယ်ထောင်ထဲမှာတိုက်ထဲမှာထားတယ်။ငကိုရင်းကတွေးကင်စာနဲ့စေးကုနေရတဲ့เนาะယောဂတဲ့တယောက်ကိုထောင်တွင်းအကျဉ်းချပြီးတော့ဘာမှစေးကုတတ်မှုမပေးเนาะဖြစ်တယ်လို့ပါလာစီတမောလောက်တိုက်ပြီးတော့ပြစ်ထားလိုက်တာအခုတော့အသက်ဆုံးရှုံးသွားတဲ့အထိရောက်သွားပြီ။ဒါပေမဲ့ဒေါက်တာဇော်မြင့်မောင်เนาะဆုံးသွားတယ်ဒါတနိုင်ကံလုံးတကဘာလုံးဘလောက်ပူဆွေးဝမ်းနဲ့အောင့်မိတ်တတကြအဲ့ဒါလူတန်ဖို့နေဝင်းမတာပေါ်တယ်နေဝင်းမတာလိုက်ဖို့တဲ့လူ10ယောက်မပြည့်ဘူးဟုတ်ကဲ့ဒါကတော့ကုစီရဲ့ဗီဒီယိုဖြစ်ပါတော့ကုစီကတော့အများရမ်းပဲဒီတော်လိုင်းရဲ့ဘတ်တော်ဘတ်တော်သားတွေတော့ပေါ့နော်အများအတန်ထွက်ပြီးတဲ့သူဖြစ်ပါတော့ဟုတ်ကဲ့ဒီဗီဒီယိုလေးကတော့မန်းလေးသူမန်းလေးသားတွေကိုဂုံပြူတဲ့အနေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတော့โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကြည့်ရမှာကတော့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာလက်နက်ချညှက်ခံတဲ့စစ်သားတွေနဲ့သူတို့ရဲ့ဒီဇနီးမယားတွေပေါ့နော်စစ်သားမိသားစုတွေအားလုံးဟာအတော်ဝါယောဂါတွေဖြစ်ပွားပြီးတော့ရိတ်ခါတွေပါပြက်လက်နေတဲ့အတွက်ပေါ့နော်နောက်ဆုံးမှာသူတို့ဒီမခံနိုင်တော့လို့လက်နက်ချညှက်ခံရတဲ့အခြေအနေလေးဖြစ်ခဲ့တယ်ပေါ့နော်အဲ့ဒီကြောင့်တင်ဆက်ထားတဲ့ဗီဒီယိုလေးကြောင့်ကြည့်လောက်နော်တစ်ချက်လောက်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲအတွင်းလက်နက်ချအညှန်းခံခဲ့တဲ့စစ်အုပ်စုနဲ့သူတို့ရဲ့မိသားစုဝင်တွေဟာအသေးအောင်အတော်ဝါယောဂါခံစားနေရတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်ပင်လယ်ဘူးမြို့တွင်နောက်ဆုံးလက်ကျန်ရဲစခန်းရိပ်သာကစစ်အုပ်စုတပ်ဖွဲ့ဝင်300ကျော်ဟာရိတ်ခါပြက်လက်တာကြောင့်အော်တိုဝါလာ၈ရက်မနက်ပိုင်းမှာတော်လရင်တပ်ဖွဲ့တွေစီမှလက်နက်ချအညံခံခဲ့တာပါ။အဲ့ဒီစစ်အုပ်စုနဲ့မိသားစုဝင်တွေမှာအသေးအောင်အသဝါယောဂဖြစ်ပွားခံစားနေကြရတဲ့အပြင်တခြားယောဂတွေခံစားနေရတာအရင်အတွက်အတိအကျကိုတော့မသိရသေးပါဘူး။ဒါကြောင့်စစ်အုပ်စုတွေဟာမြို့ရင်းအဝင်ထွက်ခွင့်မရတာ၊စေဝါကူတာခွင့်မရတာရိတ်ခါပြက်တောက်တာတွေကြောင့်အာရုံချိနေပြီးယောဂါဖြစ်ပွားခံစားရလို့လက်နက်ချအညံခံနေတာလည်းဖြစ်ပါတယ်။စည်ရင်တည်ရင်မြစ်တွေကတော့ယောဂါဖြစ်ပွားနေတဲ့သူတွေနဲ့လက်နက်ချအညံခံသူတွေကိုဝင်းသူမျိုးကိုပို့ဆောင်ခဲ့တဲ့ဆိုရနဲ့စစ်တုပ်ပန်းတွေကိုကောင်းမွန်စွာထိန်းသိမ်းထားတယ်လို့ဆိုပါတယ်။โอเคကျွန်တော်နောက်ထပ်ကြည့်ရမှာကတော့ကျွန်တော် channel မှာတော့တင်ထားမရှိသေးဘူးပေါ့နော်အဲဒါပေမဲ့လည်းသူ့ရဲ့ဆွေးနွေးချက်လေးနည်းနည်းကောင်းလို့ပေါ့နော်ကျွန်တော်ဒီတစ်ခေါက်မှာတင်ဆက်ပြလိုက်ပါတယ်နော်အဲ့ဒါပါလဲဆိုတော့ရဲဘော်ကပြားရဲဗီဒီယိုဖြစ်ပါတယ်နော်အဲ့တော့သူပြောထားတာပါလဲဆိုတော့ဒီအညာမှာတပ်ပေါင်းစုဖွဲ့ဖို့လိုတယ်ဆိုတဲ့အကြောင်းရယ် UNG ထဲမှာလည်းပေါ့နော်ဒီ3နှစ်ကြာကာလကြာလာတဲ့အထဲမှာပေါ့နော်ဒီပြုပြင်ပြောင်းလဲမှုတွေပေါ့နော်ဒီနိုင်ငံဂျာယီနဲ့ပတ်သက်ပြီးတော့လည်းအားနေခဲ့တဲ့အရာတွေပေါ့နော်အများကြီးပေါ့နော်အားနေတာတွေကိုပြန်လဲပြီးတော့ refund လုပ်ရင်တော့အကောင်းဆုံးဖြစ်မယ်ဆိုပြီးဆွေးနွေးထားတဲ့ဟာတွေပေါ့နော်တစ်ချက်တော့နောက်ထောင်ကြည့်လာနော်အနာတော့ပြည်သူငဲ့ညာတဲ့နေနဲ့မင်းတို့ဒီခွေးမင်းအောင်လိုက်တဲ့ခွေးစစ်တပ်ကိုသူ့နေရာသူ့ပြန်အောင်ဝန်ထမ်းလို့လုပ်ပါနော်ရသအစိုးရအောက်မှာဝန်ထမ်းလို့လုပ်မတို့နိုင်ငံရေးထဲမှာဝင်မပါလာပါနဲ့တရားကိုပြန်ပါဒါဆိုရင်မင်းတို့ငါတို့နဲ့အဆင်ပြေမယ်အဲ့လိုမှမဟုတ်ဘဲနဲ့
เมเตียวจีบะอากูกูบาเบอากูกูเนาะอัญญาตุญาตาริโดปิตุริญีเยลาหิโดปิตุริญีเยลาหิอาลุบีเนสิปวยอเมริกันจูจ่อสิบีโดริมาตุ่ยะบาเรโดงงเงเรยะจีบูละเลกะบะโดงงเงเรยะจีบูละไอ้ยุศินกาเรยุศินกาเรสลาวเนี่ยเป้ผู่เนี่ยงงเงเรยะจีบูละโทบะละอะกุโซเอ วีดีโอนี่มาดาวน์โหลดเสร็จแล้วเบียนเนี่ยเสร็จไปอเมริกันจู้จ่อเสร็จทีทําไมเจ็ดทําไมเจ็ดได้ตัวละไอ้ชิมมาละตุ่ยเนี่ยจ้ะก้าวญาติใส่มาก้าวญาตินี่แหละเนาะก้าวญาติตะมาละตุ่ยเนี่ยกัดจีเนี่ยถ่าถูนอกซุปิตสามาอะซะยันยะเล่ๆเนี่ยตอกันละตองตัวละเล่ท้วยเนี่ยเล่เรียนนี่ตอกันอะล่ะอะกูงาโตอ่ะอเมริกันจู้จ่อเสร็จเบียนนานโหจู้จ่อเสร็จจู้จ่อได้ปုံซันမျိုးเตี้ยวว่ะตะเป็ดล้านเนี่ย တပည့်နီးနဲ့မင်းအောင်လိုက်ကိုရှူးတိုက်ပြီးတော့ပါအခုဦးသန်းစိုးနိုင်မင်းရကိုသက်တွင်တဲ့ကလစ်မှာဦးသန်းစိုးနိုင်တေချာပြောသွားပြီဒီတက်မတော်ရဲ့နေရာမှာဒေါ်စန်းစုကြည်လဲအစာထိုးမရဘူးတဲ့စစ်တပ်ဟာသူကစစ်တပ်ကြိုက်မှာပေါ့စစ်တပ်ကြိုက်မှာပေါ့စစ်တပ်ကြမှာမင်းအောင်လိုက်အုပ်ချုပ်မှာမမာပြီးမှာနော်တဘူးတမဲဈေးပေါင်ကျိုးနဲ့သူကုန်ရမှာလေဒီကပြား ကြည့်ပြီးလေမြကြီးနားမှာအနှစ်30နေခဲ့တာသွားကြည့်လိုက်ခွေးမြေပဲလိုက်စားဘက်ကဟိုဘက်ကျော်တယ်သွားကြည့်လိုက်ကျွန်းပုံကြီးတောင်လို့ရလုံးပုံကြီးသူတို့ဒီမှာကြောက်စင်းတလောက်မထွက်ဘူးဖားကန်ကကြောက်စင်းပုံကြီးအသားကြောက်တယ်တောင်ပုံရပုံကြီးကျွန်းနေတောင်ပုံရပုံကြီးဗတောက်တယ်တံမန်းတွေအပုံလိုက်ကြီးနော်ဒီခွေးကရောင်သားမင်းအောင်လိုင်တို့ကဈေးပေါင်ကျိုးနဲ့ဘယ်လိုပဲပြည့်ပြည့်ဈေးပေါင်ကျိုးနဲ
Alau tolai musuh, ngaru nyinyu bolu lagi. No, biena lu, biena bidu dilu ngaru nyinyu ni bolu lagi. Alah jauh lega apa je ni, nyama sih ye. Alu mai jini yo, luge yo, padu lu yo. Minu nyinyu bene, pini mesui. Dia uga, lawi, miao lawi, jauh dai lawi, no, sangat apa je ni. Okay. Minu cina bi dia kongsi di lu, cina bi masai. อ่าจีนุมิโอตู้เอามามิโนซ่าจีนุมิโอถ้าตู้ได้มันนี่ได้สิมิโนมันยินยอมอ่ะอปอไลฟ์เลยมาเนาะซ่าซ่าขึ้นมาอังกฤษบาลูว่าตุ้ยล่ะชื่ออะไรกูอ่ะจูเซนเต็มเลยมิโนไลมิโนอาชีพทําอ่ะมึงมิโนกงตามาอกงตามาอะญาโอปยาชามาเออเอญาปิดูปิดาดิโหปิแก่ได้กลิ่นมาตุ้ยไล่มาเต็มเลยดีกว่าเปียตองบ่มาอารมณ์ตู่มีดิคอนโทรลดิเปลี่ยนเซ็นหน้าไปเลย ปูนอปูญาตู่มีภွဲดีกว่าแบบกลิ่นมาตีนหน้าแกบาบิยัวเสร็จตัวอ่ะอารมณ์กูอ่ะกูกากวยปูตู่มีดิสินหน้าไปแกเราชอบไอ้ไหนไอ้ไหนเนาะแล้วตู่มีดิคอนโทรลดิอกงเปลี่ยนซองนั่นนี่อารมณ์แต่ไต้ลงแต่ดอกดีกว่าแบบไอ้มายัวเสร็จตัวอ่ะลุกขึ้นดิจําแบบยืนกอกปวยมาเอเนอร์จี้ 对嘛嘛那里哦，对嘛那里哦，比如我比如那里巴里哦，不回那家了。刚说起喏，多数啊，乌云天有熊个啦，乌云天有熊个比如，路道过来越前一嘛，乌云天有奥克拉，看来得听的。哎嘛那边阿巴木单家庭冒，那乌云天大明个啦上，你比如嘛那个，但是这边细细多伢帮咱们有干燥的吧呢？阿罗阿嘛得啦家，多数啊，地方阿些嘛，七七咩乌云天有。 สิ่งยิ่งดังวันนี้มาเก่ามุขช้าหรือเดี๋ยวชัดเจนทั้งสู้อุ้งเดียวอยากรู้ตัวเองเปลี่ยนอะไรอย่างนี้อันนั้นพี่เรามาทั้งสองอีกเปลี่ยนอะไรทั้งสองเปลี่ยนอะไรจีมาปาร์ตี้อะเปลี่ยนยังไงวะเนี่ยอุ้งเดียวก็ทั้งสู้ว่าแต่แกยังจีอากุเลยนะทั้งสองอุ้งเดียวตัวเล็กเลยดูดอกกุเลยเดียวมาถ้าเราดีกับยาตัวเองสิยาสุดอ่ะกงตีนี่เราคู่บ้านกุเลยทำเพียงมาสุดเลยมาเจอเราไม่พอใจเลยอุ้งเดียวจะไปอุ้งเดียวจะไป อุ้งเยี่ยงเยี่ยงจะไปอุ้งสูบไปเสียไม่จะไปไม่ดูเอเนอร์ดีปาร์ตี้มาโยซี่มาม่านะกูอะไรเดียวคนเส้นเดียวท้องเนี่ยมากูท้าวโซจ้าส่งมาวิอาซานีจ้าส่งมาวิกวนลงมาวิกูมาคนเส้นเดียวจำไหมเอเนอร์ดีปาร์ตี้อะตัดทีดีนั่งไงที่มาเขาดีนั่งไงที่มาจีดีกูกูไปกันยาวนี่แหละตัดที่อะแทนซารีลินี่พี่เราไหมเชื่อมาบ่เชื่อมาบ่เราไม่เอาเลยอะดูพิงยาเราไม่เอาแทบสิ้นซาเราไม่เอาเลยได้เสียเสียวิ
Dioga, Miola, Joe Davy Lake. No, I wrote. And now Piacharo. And now Piacharo. Mirola Diva, Dicarico Miroji, and now Piacharo. No, at least Zona Beguma. Miro Mani knew it, at least Zona Beguma. A good Vienari Usan Biro, Giza Miro, and ya tapazu. Sadin Puebi. Janet Puegi, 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 BNI, Okara, Bonagane, Sakapioni Jan. No, a chain to Kune, a chain to Kuma, Pime. Umino Pian Jenny there. Luke, Lungeri, do the beat. Nicabia, Lugeri, Lungeri, Dogene. Pio Piene, Mino Matu, Dime Matuia. Ninuja, Luke, the point and the point, Tome, Ninu, Subemu, Jimbiolu, Nicabia, Tanadal, Chase, Gunime, Mino di Lagunime. เดี๋ยวก็มากูนี่เนาะจีไปสิมาเนาะตะยีนี่ตะยีนี่ဆိုလဲစုပွဲမှုနဲ့စပယ်ရှယ်ဒီကပါတူစီမှာပြောရင်လဲအားတော့နားတယ်တယင်းတင်းကိုငားလက်ပြီးတာသုံးနှစ်ကိုလေးနှစ်ငားလက်ဝင်ကြီးနဲ့ပတ်သက်တဲ့တယင်းတွေเนาะသူတို့ခရိုင်ကိုကိုင်းနဲ့ပတ်သက်တဲ့တယင်းတွေကြီးဖြစ်တာလေတယင်းတရား 带银也免了，带走没带不，难免呢，等一下再抽出来免了呢。这句话嘞，八个八嘞，第六位，带银嘞，第六位，必须得逃不了。六个嘞，第六位，东哥哥，俺们还是的，你看嘛，对吧？阿拉生气的，哎，罗，没有你牛多，喏，没有你牛多，没你牛也没有别家了，六个别搞定别比，俺们有大你牛也带那大帮助，家家啦，是不是？ 没有大你牛也收呀，没有没老奶，俺在西街，我那我那会俺那边子了呗，没有第二回啥都没，没来着，地方没路没，没有大你牛也收呀，我下午单送来表嘞，下一午我拄着脾气嘞，没有大你牛也答应他打包住，咋个啦收呀？你拿走我吧，马路边破西部打手臂，边破西部马路打手臂，喏，地方路没，南安一直搞嘞。 อันนี้ดิอยู่ด้านนี้สู้อ่ะเพื่อถอดแกไล่ปะตั้นเนี่ยดูดิနိုင်ငံရေးတန်ရှင်းเนี่ยดูดิไล่ปะตั้นเนี่ยดูดิปี่ดูท้องกันเนี่ยดูดิยัดแตกกันไปไผ่ขอว่ะเนาะနိုင်ငံရေးตรีมะกองโกโจซีวาชาเนี่ยดูดิก็ไม่รู้ปี่เพียเนี่ยซวยซวยซีမျိုးไล่ตะตะลงไม่รู้อ่ะนี่တော့ตะตะลงไม่รู้หนีแกတော့だใบ้ไม่รู้ตะคู่တော့ပြောมั้ยปี่ดาวสู้อสู้อ่ะเตฟีเดอรัลดิโมคราซีปี่ดาวสู้อสู้อ่ะเตเต้เนาะ มิโนจิ่งไส้จันเนี่ยย้ายขอพี่แล้วมิโนปิดาวนุโดมาชิ้นเสียชิ้นเสียชิ้นบ่ว่ะอุกะเปียบ่เนาะตู้เนี่ยวิดีโอฟังนี่ขึ้นไปเนาะเดี๋ยวตู้เนี่ยซุยนี่เจนเนี่ยปะทะไปแล้วเลยบ่เนาะกุมันเลีนี่จังเราเยเยเปเกซีจังเนี่ยแกจังเราน้าถามมาเราบ่เนาะมณีกะโกยเนี่ยบ่เนาะดิอาเซียนซีเวชิ้นบ่าบ่เนาะไอ้เราอาเซียนซีเวเนี่ยชิ้นบ่าได้เคสเนี่ยปะทะไปแล้วเผยท่าได้เสียลิมิตจ่อยไปแล้วเราน้าถามจิล่ะเนาะอะซี
Sedaga, say Lode, Nangai, when he is Sinki, Dayam, Oncho Mula. So the Otama Uso Asian Siwigu, Siko Siga, Piantata, Pip. May online it. So we know Loma Mape Gulu, Topian, Tare, Asian Siwigu. Siko Niko Nangai Muji, Dayam Lamua, a choke, the coo, Chilla, mindily. Asian Matangi Male. A seaweedy, don't I putting it? Seaweedy. She is so. I'll tell you that, or is yet a yogida. Dinero Asian seaweema, Tujare, the Rehano, Yama, she are take that Asana, Pilla, go. Tangale, Yama, ye in a better day. Nibua, take so did women the other. D Asian, Gaudomia, a seaweed of Bima Nanganagaga, American. Japan, Tayo Sashi, Nagay, Kabaye, Subaba, Nangari Nele, Asian person, Sunim Shiva. Ari, Sunway Muri, Along Nema, Ma Nima Achenaha, take down with Jawa. Tayo ye, Tija Nemu Jawla, Tamaule, Tayo, Mesualalu, American Mountain Allah. Kamaya, Kani, Devi, me. Aguso, Yama, here. A yinonga
ဘေးထိုင်ပြီးတကြက်ထိုးနှစ်ချက်ထိုးဘဝကနေပြီးတော့ညီမရင်းနဲ့ပတ်သက်ပြီးဒိုင်ကြိုင်မဲ့လူတွေတော်တော်များလာတာတွေ့ရပါတယ်ဝင်ရောက်ဖြည့်ရှင်းမဲ့ဝင်ရောက်ဖြည့်ရှင်းမဲ့ဆိုတဲ့လူတွေတော်တော်များလာတာတွေ့ရပါတယ်ဒါနိုင်ငံရေးနဲ့တန်မှန်ရေးမှာတော့တန်မှန်ရေးမှာတော့ထူးခြားတဲ့အကင်းချင်းဆိုင်ရာပြောင်းလဲမှုကြီးဖြစ်ပါတယ်ဆိုတော့ຫນွေဦးတော်လှန်ရေးစတင်ခဲ့တုန်းကလေးခွားနဲ့ပစိုးခွင်းတိုင်းပြီးတိတ်ကာခဲ့ရတဲ့ကျွန်တော်အစပြုခဲ့တဲ့တိတ်ကာပြီးအစပြုခဲ့တဲ့ຫນွေဦးတော်လှန်ရေးကိုနိုင်ငံကြီးတွေကောနိုင်ငံလေးတွေကောကပြက်ရယ်ပြုပြီးတရားတင်ဆုံးလို့မင်းတို့ကတော်လှန်ရေးလှုပ်ချင်လို့လားမီးကျိုးမောင်းပြက်မီးကျိုးမောင်းပြက်တောင်မရှိပဲလေးခွားတစ်လက်နဲ့ကမ္ဘာအဆင့်38တက်မတော်ကြီးကိုပြန်လေတိုက်ခိုက်ဖို့ဆိုပြီးတော့ရှယ်သွန်းသွေးခဲ့ကြပါမြန်မာလူမျိုးကကောက်ရုံးမိပါကွာအချိန်တန်ရင်ပြီးသွားမှာပဲ1988တုန်းက45ရက်ပဲကြာခဲ့တာ2009လုံးကဘယ်လောက်ကြာခဲ့လို့လဲအရှိအရှိတော်လန်ရေးတွေမှာစစ်တပ်ကအမြဲတမ်းအနိုင်ယူနိုင်ခဲ့တဲ့အခြေအနေပေါ်မူတည်ပြီးကမ္ဘာနိုင်ငံနဲ့ဒေသတွင်းနိုင်ငံတော်တော်များများဟာကျွန်တော်တို့ငွေဦးတော်လန်ရေးအပေါ်ကိုအာရုံစိုက်မှုမရှိခဲ့ဘူးဒီကနေ့တော့ဘေးကနေတစ်ချက်တော့နှစ်ချက်တော့မဆိုင်သလိုဆိုင်သလိုလို့နေနေရင်းနေကနေအခုဆိုရင်ညီမအရင်နဲ့ပတ်သက်ပြီးတိုင်ကြိုင်တော့မယ့်အချိန်ညီမတွေကတော်လိုင်းရေးမှာအထင်ကြီးဖြစ်ခဲ့တဲ့2029စစ်စင်ကြီးပထမပိုင်းနဲ့2029စစ်စင်ကြီးဒုတိယပိုင်းတွေဟာစစ်ကောင်စီကိုကောင်းကောင်းဆက်ကြောတက်နိုင်ခဲ့ပါဇက်ပိုးအောင်နိုင်ခဲ့စစ်ကောင်စီဆိုတဲ့စစ်မိုင်ကြီးဟာရှမ်းမြောက်တခွင်မှာအရှေ့ပိုင်းကအရှေ့မြောက်တိုင်းစစ်ဌာနချုပ်ကြီးကိုလက်လွတ်လိုက်ရပြီးစင်မိုက်ကြီးကဒုတုတ်ရကြဆိုတဲ့စကားအတိုင်းပဲမြောက်ပိုင်းကြီးနောက်သုံးဘွဲ့နဲ့ပူပေါင်းမဟာမိတ် PDF တပ်တွေကိုစစ်ကြောင့်သိမ့်ပိုက်ထားတဲ့လက်ရှိအခြေကြီး82မြို့ကိုလက်လွတ်လိုက်ရပြီးခြေမကန်ပြီးလက်မကန်ပြီးနဲ့နောက်ဆုံးတော့တရုတ်ကိုအပေးယူလုတ်ပြီးတော့ကစားကွက်တမျိုးခင်းတာဒါတော့မို့အာဆီယံဒေတာရင်းနိုင်ငံတွေနဲ့အမေရိကန်နဲ့တရုတ်တို့ပါဝင်တဲ့ဆွေးနွေးပွဲတိုင်းမှာညီမကြီးအာဂျန်နာဟာထိတ်တန့်တစ်ခုဖြစ်လာနေပါတဖက်မှာလည်းအာဆီယံခေါင်းဆောင်တွေရဲ့ဆုံးဖြတ်ထားတဲ့အာဆီယံသဘောတူညီမှုပုံသဘောတူညီမှုအချက်၅ချက်ဟာလေကျွန်တော်တို့က2008အောက်တည်းကိုပြန်လဲဆွဲသွင်းတဲ့အချက်မို့လို့ဗမာတော်လိုင်းအင်အားစုတွေကလုံးဝလက်ခံခြင်းမရှိဘူးတစ်ဖက်မှာလည်းဒီ၅ချက်ကိုတော့ကျွန်တော်တို့ကတော့လက်မခံဘူးမင်းအောင်နိုင်ကလိုက်လံဖော်ဆောင်ခြင်းမရှိဘူးဒါပေမဲ့အာဆီယံနဲ့နိုင်ငံတော်တော်များများဟာမင်းအောင်နိုင်ကိုဘာမှမလုပ်နိုင်ပဲဒေတာရင်းတာဝန်ပြတ်ကွက်မှုတည့်ရနေတဲ့စစ်ကောင်းဆောင်မင်းအောင်လိုင်လူတက်ချင်တိုင်းတက်ကျုပ်မှာချင်တိုင်းကျုပ်မှာလှစ်လူရှူထားခဲ့ကြပါတယ်ဒီကိစ္စမှာတော့လှစ်လူရှူထားလို့မရလောက်တော့တဲ့အခြေအနေ PR နောက်ကွယ်မှာရှိနေပြီလို့ယူဆရတဲ့မြန်မာလူတော်နိုင်ရေးမြန်မာနိုင်ငံရဲ့အရေးဟာလူတိုင်းပတ်သက်ဖျားမှာရေပန်းစားပြီးအရေးတည်ယူလို့ဒီနေ့ပေါ်ဒီအထက်ထက်အခါခါနဲ့ခက်စိတ်စိတ်ကျင်းပလာတဲ့ကာလတစ်ခုကိုကျွန်တော်တို့တွေ့ရကဲဒါတော့ဆရာလေးမြေကျော်ပြီးလို့ဖြစ်ပါတယ်เนาะအဲ့တော့ဒီမနေ့ကစပြီးကျင်းပတဲ့အာဆီယံစည်းဝေးမှာပေါ့နော်ဆိုတော့မြန်မာရေးတွေလည်းတော်တော်လေးကိုဆွေးနွေးနေတဲ့အနေအထားတွေရှိပါတယ်เนาะထပ်ပြီးတော့လေပေါ့နော်မြန်မာနိုင်ငံအဆိုင်နဲ့ဆွေးနွေးပွဲတွေမြောက်များစွာလည်းထပ်ပြီးတော့ပေါ်ထွက်လာတာတွေ့ရပါတယ်အဲ့တော့ဒီအာဆီယံစည်းဝေးပြီးသွားရင်တော့ဘယ်လိုမျိုးအခြေအနေထပ်ထွက်လာမလဲဆိုတော့ကျွန်တော်စောင့်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ဘာဖြစ်ပေါ့မြန်မာရေးကိုနိုင်ငံတကာပို့ပြီးတော့စိတ်ဝင်စားလာတာတော့ကောင်းတဲ့လက္ခဏာလိုပဲဖြစ်ပါတယ်เนาะဟုတ်ကဲ့ဒီမနက်ခင်းအနေနဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးတဲ့သူရောက်စတိုင်း2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာမင်းအောင်လည်းစစ်ကပ်ပေးရေးပေးမုံတိုင်းပေးဒုက္ခပေးရတဲ့အပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ